အားမမေလာပါဒါဒီနေ့ကတော့မန္တလေးမှာဒါအဝါကြီးမူခရဆိုင်မှာပွက်တက်လေးတော့မှာပဲဖြစ်ပါတယ်ကိုကတော့မိတ်ကပ်ပွင့်နေပြင်နေရပဲဖြစ်ပါတယ်မင်္ဂလာပါအမင်းနဲ့ဆက်ပါမင်္ဂလာပါအညာစီရောဒါကတော့ဒီနေ့ဝင်းမဲ့ဝတ်စုံလေးပဲဖြစ်ပါတယ်လေးပြာလေးနေပါတော့အလားစင်ဟာနည်းနည်းလေးအဲ့ပြာလေးကြီးတယ်အဲ့လိုမျိုးပလိတ်ဆန်လေးကြီးတယ်ပေါ့နော်အဲ့လိုဆိုနည်းနည်းဒီနေ့ဝါရောင်လေးကိုမလေးပြာလေးနဲ့ဆင်ထားပါဝတ်စုံလေးကတော့ဒါဒီလိုလေးပေါ့နော်ဒီပြာလေးကြီးနဲ့ပုံဖော်ထားပါခုကတော့ဒါမိတ်ကလင်းလိုက်ပါအောင်မယ်အဲ့မိတ်ကလင်းပြီးသွားပြီဆိုရင်လုံးလိုက်ပါအောင်မယ်ရှင်ရှင်ဒီနာမည်ရှင်ဒါလည်းဒါဆိုရင်လေးရတော့လုံးဝကောက်ပြီးတော့ရေပေါ့နော်ဒီအကောက်လေးကိုဖြီးပြီးတော့ဒီဝတ်စုံဝတ်ပြီးတာနဲ့တိုက်လာမလိုက်လဲကြည့်ပေးကြအောင်နော်အဲ့လေလိုက်ပါလေလုံးလေးအဲ့ဒီခွာနဲ့တူရနော်ဘရင်သမီးအမဲဘရင်သမီးခွာလေးတရားနန်းလွင်ကားနေပါလေဒါမသိခွာလေးနိုင်ငံခြားကားလေးยอมมาอีกเจ็ดยอมมาไซน์เนี่ยไม่ได้พี่เหรอบลูยาเนี่ยตัวจ๋าสิเลยฮะไซน์เนี่ยไม่ได้บลูยาเนี่ยตัวจ๋าเลยเดี๋ยวไม่ยกกันเนาะอะคุณแล้วก็ดีไซน์เจ้าเหมือนเดิมประมาณส่งใส่เนาะประมาณส่งพอจิได้ค่ะมาแล้วดูอันนี้อันนี้มาล่ะพอดีนี่โซซาก็เลยเอ้าเราไม่ได้อะไรใช่ป่ะอะคือดีนี่เรามาอเปลี่ยนกันเองเนี่ยมีดาสีก็ปะเสร็จก็เลยมาแล้วအသားလိုကျန်တဲ့ဟင်းပွဲလေးသားပါအောင်လို့ရေပြည့်ရင်းနေသွားမယ်ဆိုအာလူကရေပြည့်တယ်အာလူကြောင့်လည်းအာလူမလာဘူးပြောပါအာသူကြံကြံနေအာပိတယ်လို့ပြောထားပြီးတော့ဒီလိုမိသားစုအာပိကြတာသူမျိုးအာပိတာအားလုံးပြည့်စုံကြပါလေအော်အော်ဒါကတော့ကောင်းတယ်မိုးကလည်းကိုယ်ဆိုင်မိုးမင်းဒီမှာရွာရွာလေမိုးကပြန်လာလို့ဒါလိုက်တာလို့ပါတာလားမိုးကဟုတ်ကဲ့အားလုံးဘလို့အသားလို့ဒီမှာဆိုင်ရတော့ဘုံကြီးကိုချက်နေပါဗျာဒီကမှဆိုရင်ဒီထိုင်လို့ရတာ190ပြေချောင်းဆောက်ထားပြရမယ်ဟုတ်တယ်190ပြေဝင်နေဆိုင်ရနင်းကြီးခံပြီးတော့လည်းစားလို့ရတယ်ဗောနော်ဒီကဝါကြီးကဒီကမ်းလေးကြီးဘာလဲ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 အဲအခုဒီမှာဆိုလို့ရှိရင်ပေါ့နော်ကိုယ်ဒီမှာဒီရလေးနဲ့ဆီရတယ်ဘယ်ရောက်တော့လဲဆီရတယ်ဘယ်တော့ရိုက်ပြီးတော့လဲဆီရတယ်ရတယ်ဘယ်တော့ရိုက်လို့ဆီရတယ်လာအိုက်ကူလက်ခံတာကကနာပဲလာလူလေးတွေပေါ့ကကလုံးဝပေးတယ်ကိုယ်ရမသားတယ်ကိုယ်ရရဝါရနာပါပြီးကိုယ်တိုင်းလည်းလာပါတဲ့လူအဲဒီတဲ့တွေလာတဲ့သတ်သမားတွေပေါ့ရိုက်လို့ရတယ်ဟုတ်ကဲ့ဒါမပြီးသေးတာဆိုင်ကပြင်ဆင်မှုလုံးဝမပြီးသေးတဲ့ဆိုတာပြလိုက်ရတာမင်းပြောရပါငါမျက်နှာရှိမှလဲဝေးရည်ဆုံးလားလာပြီးသေးတယ်မှာလဲတော့မင်းရဲ့ဟုတ်ကဲ့ဝက်လာပြီနံပါတ်7ဆိုင်ပြင်ဆင်ခန္ဓာတော်တော်မိုက်လာတယ်ဘယ်လိုလဲဟိုဘက်ဆိုင်ကတော့နည်းနည်းဟိုပထမဆုံးစနေတဲ့ဟုတ်ကဲ့ဆိုတော့နော်ဘယ်ဆိုင်မှာတော့လုံးဝအပြည့်ဝခံစားလို့ရတယ်။အများကြီးလုပ်ပေးတာရဲ့တဲ့တယ်ဒီတော့။အေးမိုက်တယ်ဗောနော်။ကြိုက်လို့ရမယ့်နေရာလေးပြင်ဆင်ပေးတာပေါ့နော်။ငါကလည်းဒီမှာထိုက်တယ်။ဟာ။ဟာဆိုလို့ကျရင်ကြည့်လိုက်ပါတော့။ဘောကရှင်းမှုလက်ရတယ်။တပုတ်ပဲအဲ့ဒါလည်းလာရလို့ခံတယ်။အဲ့ခံလာအောင်ရတယ်ကို။မသိလားရှင်းပြအောင်။ရှင်းပြအောင်။ဟုတ်ကဲ့။အခုဒီမှာပြောနေရတာမြန်မာမှုလေးတွေနဲ့တော့ရအောင်လေလုပ်ပေးတာ။လုပ်ပေးတာ။
Simona, let's go.